ဒီ release ကိုစာရေးဆရာဒီကောင်နတ်ရှင်ထံကနေလုံခဲတဲ့ပေါင်20ခန့်လုံးကရရှိခဲ့တယ်ဖြစ်ပါတယ်။အဲ့ဒီလုံကဆရာကြီးကရန်ကင်းမြို့နယ်ဇူနီယာပတ်လမ်းမှာနေထိုင်ပါတယ်။ကျွန်တော်ကဆရာကြီးဒီကောင်နတ်ရှင်ထံကိုကြာခဏတောင်းရောက်ပြီးစာပေနဲ့ပတ်သက်တဲ့အကြောင်းအရာကိုမေးနေပါတယ်။ကျွန်တော်ကကဗျာရှင်တယောက်ဖြစ်ခဲ့ပါတယ်။ကဗျာရှင်တို့ဘဝဆိုတာစင်ရဲ့နွန်ပါလာပါတယ်။ဒီလိုစင်ရဲ့နွန်ပါတဲ့ကျွန်တော်ရဲ့ဘဝကိုဆရာကြီးကမကြည့်ရပါဘူး။အဲ့ဒီမှာဆရာကြီးကကျွန်တော်ကပဒီစိတ်ကိုတိုက်ပေါ်ပါတယ်။အဲ့ဒီကမှာကျွန်တော်ကကုလိုရအောင်ပဒီစိတ်ခိုင်တာဆရာလို့မေးလိုက်ပါတယ်။အဲ့ဒီကမှာဆရာကြီးကကုလိုလည်းရဝမ်းလဲဝါပေါက်ကွယ်လို့ပြန်လည်းမိတ်ကြပါတယ်။ဆရာကြီးတကုံနဲ့ရှင်ရဲ့မိတ်ကြချက်ကိုကျွန်တော်အံ့ဩသွားမိပါတယ်။ပဒီစိတ်ချင်းဆိုပြီးမှတမာရိယပြီးအကုလိုစိတ်တွေနဲ့ပြီးကုလိုစိတ်များကဝမ်းချလာမယ်။တနည်းအားဖြင့်မကောင်းတဲ့စိတ်ကိုပယ်ရှားပြီးကောင်းတဲ့စိတ်ကိုအစားထိုးဝင်ယူခြင်းဖြစ်ပါတယ်လို့ကျွန်တော်ယုံကြည်ထားလိုက်ပါတယ်။ဒါ့အပြင်ယခုဆရာကြီးတကုံနဲ့ရှင်အမိတ်ရှိတဲ့ကုသိုလ်လေးရဝမ်းလဲဝါဆိုတဲ့စကားကိုတော့ကျွန်တော်နားမရှင်းပါဘူး။ဒါကြောင့်ကျွန်တော်ကဆရာပဒီစိတ်ခြင်းဟာကုသိုလ်လေးရဝမ်းလဲဝါဆိုတာကြီးကိုကျွန်တော်တို့ထပ်ရှင်းပြသိခြင်းပါတယ်လို့မေးမိလိုက်ပါတယ်။အဲဒီကမှဆရာကြီးကဒီလိုရှိတဲ့ဘက်လူတွေမှာကုသိုလ်စိတ်နဲ့အကုသိုလ်စိတ်မျိုးရှိနေတယ်များသောအဖြစ်လူတွေမှာအကုသိုလ်စိတ်တွေကလွမ်းချုံထားတယ်ကုသိုလ်စိတ်ကနည်းပါးလာတယ်အဲ့ဒါဘာကြောင့်လဲဆိုတော့လောဘဒေါသမောဟတွေလွမ်းချုံထားလို့ပဲအဲ့ဒီလိုလွမ်းချုံထားတဲ့နေရာမှာအဲ့ဒီအကုသိုလ်စိတ်တွေမှာကုသိုလ်စိတ်တွေကိုတပြေးပြေးတွဲပေးရတယ်အစာထိုးပေးရတယ်တနည်းအားဖြင့်ကုသိုလ်စိတ်ကိုစတင်ဝေးပြရတယ်အဲ့ဒီကမှကျွန်တော်ကစိတ်ကိုဝေးပြလို့ရပါလားဆရာလို့မေးနေလိုက်ပါတယ်အဲ့ဒီကမှဆရာကြီးကဒီတော့ပဲစိတ်ကိုဝေးပြီးပြိုးထောင်ယူရတယ်။မကောင်းတဲ့အကုသိုလ်စိတ်ကနေပြီးကောင်းသောကုသိုလ်စိတ်ကိုပြောင်းလဲယူရတယ်။အဲ့ဒီခါမှာကျွန်တော်ကအဲ့ဒီလိုကုသိုလ်စိတ်ကိုဝေးပြီးတော့ဗာကျိုးစီးလဲဆရာကိုမေးလိုက်ပါတယ်။အဲ့ဒီခါမှာဆရာကြီးကအကျိုးလားရှိတာပေါ့ပဲ။အကုသိုလ်စိတ်ကိုတပြေးပြေးဖယ်ရှားလိုက်ပြီးကုသိုလ်စိတ်ကိုစုဆောင်လို့များလာရင်စိတ်ဟာဖြူစင်လာပြီးကုသိုလ်တရားတော်ကပြန်ပြီးအကျိုးပေးလာတယ်။အဲ့ဒါကြောင့်မင်းတို့ဆရာစောစောကပြောခဲ့တာပရိစိတ်ကကုသိုလ်လည်းရဝမ်းလည်းဝဆိုတာလေဆရာကြီးတကုံနဲ့ရှင်ကတို့ကိုစင်ပြရတဲ့တော့ကြောင့်မောဟနဲ့တူပါတယ်ရေလို့ကလည်းရေလို့ကိုကောင်းတောက်လိုက်ပါတယ်ကျွန်တော်ကဒီလိုဆိုရင်ဆရာဝမ်းရည်အတွက်ဝမ်းဝါမှုအတွက်ပရိစိတ်ရမယ့်သဘောလားခင်ဗျာလို့မေးမိလိုက်ပါတယ်အဲဒီခါမှာဆရာကြီးကအဲ့လိုစိတ်ထားမထားရဘူးပဲယခုခေတ်မှာတော့ပရိစိတ်ကြရတယ်ဆိုတာရာတို့ပစ္စည်းဥစ္စာတို့ကိုအနည်းကင်းလို့ဆိုတဲ့ရည်ရွယ်ချက်နဲ့ပရိစိတ်ကြတာများပါတယ်အမှန်ကအဲ့လိုစိတ်ထားမျိုးမထားသင့်ဘူးမထားအပ်ဘူးမိမိပဒီစိတ်ချင်ဟာယရနာသုံးပါးကိုကြီးညိုလေးစားလို့ရိုသေမျက်လို့ယရနာသုံးပါးကိုကိုးကွယ်စည်းကပ်ခြင်းလာဖြစ်တယ်။ဘာမှလောဘထားပြီးမညှော်နေသင့်ဘူးမိမိစိတ်ဓာတ်ဖြူစင်သလောက်လောဘအညစ်အကြေးအပေါင်းကနေကင်းဝေးတော်မူတဲ့ဂုဏ်တော်တွေကပြန်ပြီးအကျိုးပေးပါတယ်။ဒီလားဆောင်မှာဘူမတောက်ဆိုတဲ့စကားရှိတယ်မဟုတ်လားကွယ်လို့ရှင်းပြပါတယ်။အဲ့ဒါမှကျွန်တော်ကဘူမတောက်မှဒီလားဆောင်နိုင်မယ်လို့တချို့ကပြောနေကြပါတယ်ဆရာလို့မေးလိုက်ပါတယ်အဲ့ခါမှာဆရာကြီးကအင်းဒီစကားကပြောင်းပြန်ဖြစ်နေတယ်ကွယ်အမှန်ကဒီလားဆောင်မှဘူမတောက်မယ်ဆိုတာအမှန်ပါလို့ပြန်လည်ပြေချပါတယ်အဲ့ခါမှာကျွန်တော်ကဒီလိုဆိုရင်ဆရာကြီးပြောချင်တာကယန္တာသုံးပါးကိုကြီးညိုလေးစားတဲ့စိတ်မျိုးကိုပထမမွေးမြူရမယ်အဲ့လိုကြီးညိုလေးစားတဲ့စိတ်ကမိမိကိုပြန်ပြီးအကျိုးပေးလာမယ်လို့ဆိုလိုပါသလားခင်ဗျာလို့မေးလိုက်ပါတယ်အဲ့ဒီကမှာဆရာကြီးကအေးဟုတ်တော့ပါ့ကွယ်ပရိစိတ်တဲ့နေရာမှာလည်းယရနာသုံးပါးကိုကြီးညိုတဲ့ဂုဏ်တော်ကိုကြီးညိုတဲ့စိတ်ဓာတ်ကိုထပ်ထပ်လဲလဲဝေးမိရမယ်မိမိရဲ့ဉာဏ်ဉာဏ်ရဲ့စိတ်ကိုဖြူစင်လာအောင်ဂုဏ်တော်စိတ်နဲ့အထထကျော်ဖို့ပေးရတယ်အဲ့လိုဂုဏ်တော်နဲ့စိတ်ကိုဝေးမိပေးခြင်းကြောင့်စိတ်ဟာပြင်းပြင်းဖြူစင်လာပြီးအကျိုးပေးထပ်ထပ်လာမယ်လောဘဇောနဲ့လိုချင်တမတ်မှုတွေကိုရှေ့တန်းတင်ပြီးမတောင့်တရဘူးမိမိကုသိုလ်ကံအများအကျိုးပေးရတဲ့ဂျေနတ်နဲ့တွေ့ရမယ်။အဲဒီမှာကျွန်တော်ကဆရာကြီးခင်ဗျာစောစောကဆရာကြီးပြောပြတဲ့ကုသိုလ်လည်းရဝမ်းလည်းဝဆိုတာဒီသဘောပါလားခင်ဗျာလို့မေးမိလိုက်ပါတယ်။အဲဒီမှာဆရာကြီးကအေးဟုတ်ပါ။အဲဒီမှာကျွန်တော်ကအဲ့လိုဆိုရင်ကျွန်တော်ဘယ်ပြီးစိတ်နည်းကိုစတင်ဆက်ရမလဲခင်ဗျာလို့မေးမိလိုက်ပါတယ်။အဲဒီမှာဆရာကြီးကမောင်ရည်ကိုတော့ဒူးခြားတဲ့ပဒီစိတ်နည်းကိုပေးလိုက်မယ်တကယ်လို့ကြီးညိုတဲ့စိတ်နဲ့ပွားများအားထုတ်ပြီးတော့လို့ပြောပြီးဇာတိတကုံနဲ့ရှင်ကဇာယတရဲ့ပုံမှာကျွန်တော်စိတ်ရမယ်ပဒီစိတ်ကြီးရေးချလိုက်ပါတယ်ပြီးတော့ဒီပဒီစိတ်ကြီးဟာရှေးကကြောက်ွယ်ဆရာတော်ကြီးရဲ့နီးကွက်
ကုလိုလည်းရမလည်းဝဆိုတဲ့ပတိစိတ်ပြီးပေါ့မင်းကိုယ်တိုင်ဆက်ရှိရတိတိကြီးညိုတရားတရားစိတ်နဲ့ပတိစိတ်ပြီးရင်ဒီလိုက်ကလို့မိတ်ကြပါလိုက်ဆရာကြီးပြတဲ့ပတိစိတ်မျိုးကိုအသေးချာဖတ်ကြည့်ရတဲ့အခါနံပါတ်1နမောတတဘဂဝါတော်ပတိသုံးပါနံပါတ်2နမောတတအရဟတောပတိသုံးပါနံပါတ်3နမောတတသမာသမ္ဗုဒ္ဓတာပတိသုံးပါနံပါတ်4နမောတတဘဂဝါတော်အရဟတောဘုဒ္ဓတာပတိကိုပစုစုပေါင်းပတိအပ္ပ78ပါဖြစ်ပါတယ်အနက်လေးပေကတော့နံပါတ်1နမောတတဘဂဝါတော်ဘုရောခြောက်ပါနေပြည့်စုံတော်မူသောမြတ်စွာဘုရားကြီးအားရှိခိုးပါ၏နံပါတ်2နမောတတအရဟတောပူဇော်သူတို့ကံကြံတော်မူထိုက်သောမြတ်စွာဘုရားကြီးအားရှိခိုးပါ၏နံပါတ်3နမောတတသမ္မာသမ္ဗုဒ္ဓတာတရားတော်များအပေါင်းကိုအပူလိုမရှိဘလိုလိုသိမြင်တော်မူသောမြတ်စွာဘုရားကြီးအားရှိခိုးပါ၏။နံပါတ်၄နမောတတဘဂဝါတော်အရဟတောသမ္မာသမ္ဗုဒ္ဓတ္တအရဟတောလူနတ်ပြမသတ္တဝါအပေါင်းတို့ကောင်းစွာရှင်ပြောပူဇော်သူကိုခံယူတော်မူထိုက်သောဘဂဝါတော်အိန္ဒြိယဓမ္မယသတိဝိကာမပယတတိဟုသောဘုံတော်၆ပါးနှင့်ပြည့်စုံတော်မူပြီးသားသောသမ္မာသမ္ဗုဒ္ဓတ္တဒုက္ခသမုဒယနိရောဓနှင့်မဂ္ဂသစ္စာလေးပြမြေရမြတ်ဓမ္မကိုမခွအလုံးစုံသိမြင်တော်မူပြီးထသောနမောနမာမိဘယနာဘကုလကျင်ရှောင်းဂုံတော်အပေါင်းတို့အောက်မိသည်ဖြင့်အသည့်နှလုံးစုပိတ်ဘုံလျက်သုံးတန်စေတနာသုံးဖြာဒွါရအနာမဖြင့်ကြီးစွာတတလက်အုပ်မူ၍ရှ िख ိုကတော်လိုက်ပါ၏အရှင်မြတ်ကြီးဗျာဆရာကြီးတကုံလက်ရှင်ကကျွန်ုပ်ကိုစည်ရဲ့နောင်ပေါင်းတန်ကကင်းလို့စေဖို့အတွက်စေတနာမုံနဲ့ပေးလိုက်တဲ့ပရိစိတ်မျိုးကိုကျွန်ုပ်ကတရုတ်တသေးယူပြီးမွေးနေ့ကစပြီးနေ့စဉ်ပရိ78ပတ်စိတ်မိပါတယ်။78ရက်ကျော်တဲ့အခါမှာအဲ့ဒီပရိစိတ်မျိုးရဲ့တကူတော့ကြောက်လာမသိကျွန်ုပ်ဝေးကြီးပြီးအဆင်ပြေလာပါတယ်။မိသားစုတွေနတ်မှစားလာရပါတယ်။ယခင်ကငပိပုတ်နဲ့စားခဲ့ရတာကဒီပရိစိတ်မျိုးကိုဝါများအားထုတ်ပြီးတဲ့နောက်မှာနေ့စဉ်စီပြန်ရင်းကိုစားနိုင်လာခဲ့ပါတယ်။ဒါပေမဲ့ကျွန်ုပ်ကဆရာကြီးတကုံနှက်ရှင်ကြီးမြတ်လိုက်တဲ့ကြောက်ကွေးဆရာတော်ကြီးရဲ့စိတ်ပတိတကူကြောင့်လားတိုက်ဆိုင်လို့ပဲလားဆိုပြီးဇဝေဇဝါဖြစ်ပါတယ်။တနေ့မှာတကယ်ချင်းဘေးရင်ဆရာတော်ဦးနဲ့တွေ့ကြုံတဲ့နေရာမှာသူ့စီမှာလူလာနေတဲ့အကြောင်းဒါကြောင့်ဝင်ဝင်ကောင်းကောင်းညီးပြပါတယ်။အဲဒီအခါမှာကျွန်ုပ်ကကြောက်ကွေးဆရာတော်ကြီးရဲ့နေကို78ရက်ပြီးစိတ်ဖို့ပြောပြီးဆရာကြီးတကုံနှက်ရှင်အမာကြားလိုက်တဲ့အတိုင်းဂုံတော်ကြီးညိုတရာတရားထားပြီးစိတ်ဖို့မာကြားပြီးပြောလိုက်ပါတယ်။နောက်ဆက်ရှိရကြတဲ့အခါမှာအဲ့ဒီဘေးရင်ဆရာနဲ့တို့ပြန်တွေ့ကြပါလေ။ကြောက်ွယ်ဆရာတော်ကြီးရဲ့ပရိစိတ်ကြီးဟာအစွမ်းထက်လာတဲ့အကြောင်းအညုံတိုင်းကြီးညိုတရာပြားနဲ့ပရိစိတ်ခရတဲ့နေရာမှာဆက်ရှိရကြုံလာတဲ့အခါမှာဘေးရင်မိသူတွေကထူးခြားစွာရောက်လာမှုကြောင့်မိမိသမင်းစားချိန်တော့မရတဲ့အကြောင်းဘေးရင်ဆရာကအာရဝန်သာစွာပြောပါလေ။ကျွန်ုပ်ဟာတခါဇင်းရဲ့ဒုက္ခအပေါင်းနဲ့ရင်ဆိုင်နေရသူတစ်ပြည့်မောင်စောဦးကိုကြောက်ွယ်ဆရာတော်ကြီးရဲ့ပရိစိတ်ကြီးကိုပေးပြီးပြန်ပါလေ။မောင်စောဦးစီကလည်းတစ်ဆင့်သူ့ရဲ့မိတ်ဆွေတို့ကိုပေးပြီးအဲ့ဒီပဒီစိတ်မျိုးကိုပြိုင်ပြီးပွားများကြည့်လို့ရပါလေ။ဆက်ရှိရကြုံလာတဲ့အခါမှာတော့လူနိုင်တန်းနိုင်ရဲ့အစင်တိသူတို့ဘဝတွေတိုးတက်ခဲ့လို့ဝမ်းသာအားရပျော်ပြရှာပါလေ။ကျွန်တော်ကြည်နူးမိပါလေ။ဟောဆရာကြီးတကုံနှက်ရှင်ပြောဆိုမိတ်မာတဲ့အတိုင်းကုသိုလ်လည်းရဝမ်းလည်းဝပါတကား။ဒါကြောင့်မိတ်ဆွေများလည်းကြောက်ကြွဆရာတော်ကြီးရဲ့နီးနာအတိုင်းကုသိုလ်လည်းရဝမ်းလည်းဝစေဖို့စေတနာတရားတရားရှိထားပြီးပွားများအားထုတ်ကြဖို့တင်ပြတိုက်တွန်းလိုက်ရပါတော့ခင်ဗျာ